go time. ရခိုင်ပြည်နယ်စစ်တွေမှာကိုရိုနာဗိုင်းရပ်စ်ရောဂါပိုးတွေ့ရှိတဲ့ဒုနာသင့်တဲ့ပတ်သက်ပြီးဒုတိယလိုင်းဖြစ်ပြီးလို့မယူဆပေမဲ့ဒုတိယလိုင်းဟာအခြေအမူကြီးဖြစ်ပွားနိုင်တာကြောင့်သတိထားကြဖို့ကျွန်မဝန်ကြီးဌာနကတာဝန်ရှိသူတို့ကပြောဆိုလိုက်ပါတယ်။ဒီဘက်တွင်းမှာရခိုင်ပြည်နယ်စစ်တွေမြို့မှာကိုဗစ် အဲ့ဒီမြို့ကြီးတိုင်းအဲ့ဒီမြို့ကနေဖိုင်းလို့ကျွန်တော်ယူဆတာဂုချင်မှာဖြစ်တဲ့အားနဲ့ဘုဒ္ဓဖတ်ဖြစ်တဲ့ရွာတိုင်းလုံးကိုယူဆနေပါဘူး။အဲ့တော့ဂုချင်မှာဒါလေးတို့ကျွန်တော်ဒုတိယတိုင်းလို့မခေါ်ချင်ပါဘူး။သို့တော်ဒုတိယတိုင်းဖြစ်နိုင်ခြေဆိုတာကတော့ဖြစ်နိုင်ခြေရှိတယ်ဆိုတော့ဂျန်တဲ့လက်တွေ့ခံစားနေရတဲ့နိုင်ငံများအသက်တွေသာပြီးဖြစ်ပါတယ်။အဲ့ဒါဖြစ
Now, so Twishy Tarad, Luna number, Toma Kuza Choruha, Tito Jason Wilemashi, a tribute Luna and Tito Mumashi to Repetro, Alo Hajakai Bin Studio Yoga Pijavane, Shoga Lakanaba Piabe, Shoga Botes Honduriha, Dureja attended Yoga Pianiramo, Pidure in a Sigan Dinabo, Jemma Winji Tanaga, Toby and Tabare. ဒီတက်ရှိနောက်ပိုင်းကမ္ဘာမှာတက်ပတ်လာတဲ့သူမြန်မာနိုင်ငံမှာလည်းခုနည်းလောက်ပဲဖြစ်လာတဲ့ဒီဗိုင်းရပ်စ်ပိုးဒီကူးစက်နိုင်ဆောင်တာဆယ်စားပုံစံနဲ့ဗိုင်းရပ်စ်ဖြစ်လာကြမှုသူဒီကိုမီးတော့လွယ်လွယ်ကူးကူးစက်နိုင်တယ်ဆိုတဲ့အချက်ကလေးကိုကျွန်တော်တို့ပြောရတဲ့အမိကြီးရတယ်ဒီကျွန်တော်တို့ပြောရတဲ့အမိကြီးရတယ်ကြားပြောရတဲ့ပုံကြီးကြည့်ရအောင်ပါခပါနိုင်ငံတည်တည်မှ
ခုနှစ်သိန်းထိတည်ဆုံးရတဲ့ကမ္ဘာကံယောဂတစ်ခုလည်းဖြစ်နေပါတယ်ခင်ဗျာ။